بسم الله الرحمن الرحيم. فلولا نفر من كل فرقة منهم طائفة ليتفقهوا في الدين ولينذروا قومهم إذا رجعوا إليهم لعلهم يحذرون. السلام عليكم ورحمة الله وبركاته. أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. الحمد لله رب العالمين، وصلى الله على محمد وآله الطاهرين. اللهم صل على محمد وآل محمد وعجل فرجهم. تشو أبيرا بريدا باون بيجا دي أسيزي ما جنوى အဲကောင်နဲ့ပတ်သက်တဲ့တချို့အတုံးနှုံးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောခဲ့တယ်။အဲကောင်နဲ့ပတ်သက်တဲ့ဤဒန်းနဲ့ကျွန်တော်သင်ပြခဲ့တယ်။ဖူရူယဒင်ဘာလဲဆိုတာကိုကျွန်တော်ပြောပြခဲ့တယ်။ဒီအစည်းအဝေးမှာအခြားအကြောင်းအရာတွေနဲ့ပတ်သက်ပြီးသင်ပြသွားမှာဖြစ်တယ်။အင်ဆန်လူသားအတွက်အရေးကြီးတဲ့အဲကောင်ရဲ့ရှာဒီကိုသူရဲ့အရင်အမြင်ကနေထုတ်ယူပြီးတော့ကျင့်သုံးဖို့ရာအကယ်၍လူသူတယောက်ဟာအဲကာမေရှာရီကိုသူရဲ့တပ်ဆိုင်ရာအရင်အမြင်ဂျန်ကိုတရားနဲ့ထုတ်ယူပြီးတော့လှုပ်ဆောင်နိုင်မယ်ဆိုရင်အဲ့လိုလှုပ်ဆောင်ခြင်းကိုအစ်စတီဟတ်ဆိုပြီးတော့ခေါ်တယ်အကယ်၍အကျဉ်သူတူတယောက်မှာအဲ့ဒီလိုဆွမ်းအားမရှိဘူးဒါမှမဟုတ်သူဟာအဲ့ဒီလိုမျိုးအကာမေရှာဒီကိုသူရဲ့တပ်ဆိုင်ရာအရင်အမြင့်ဂျန်ကိုတွေနဲ့ထုတ်ယူနိုင်တဲ့အနေအထားကိုမရောက်သေးဘူးဆိုရင်သူဒီမလဲမသေးအဲ့ဒီလိုမျိုးထုတ်ထားတဲ့လူတယောက်ရဲ့မရဲ့အတိုင်းလိုက်ပြီးတော့ကျင့်ကြရမယ်အဲ့ဒီလိုလိုက်ဆောင်ကျင့်ကြံခြင်းကိုတကလိဆိုပြီးတော့ခေါ်တယ်အဲ့ဒီတိုင်းနောက်ထပ်အတရားဆိုပြီးတော့ရှိတယ်အတရားဆိုတာစင်ကြီးလုံးတရားနဲ့ကျင့်ဆောင်ခြင်းကိုခေါ်တယ်သူအလုပ်တစ်ခုတေချာလုပ်မယ်တေချာလုပ်ပြီးဒီအလုပ်လုပ်ပြီးသူယုံကြည်သွားမယ်သူ့ဘုံမှာအလ္လာဟ်ဟိုရှင်မြတ်တတ်မှတ်ထားတဲ့တာဝန်ကိုသူကြည်ပင်အောင်ထမ်းဆောင်နိုင်ခဲ့ပြီဆိုပြီးတော့ယုံကြည်သွားတော့အောင်လှုပ်ဆောင်ခြင်းအဲ့ဒါကိုအဲတရားဆိုပြီးတော့ခေါ်တယ်ဒီနေ့အဲ့ဒီအရာ၃ခုတည်းကနေပထမဦးဆုံးအရာဖြစ်တဲ့ ijtihad လို့ခေါ်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီအစီအစဉ်မှာသင်ပြသွားမယ်အစ္စတိဟတ်ဆိုတဲ့အသေးပေရပါလေအစ္စတိဟတ်ဆိုတာသူ့ရဲ့အဘိဓမ္မာအသေးပေရသူကစူးစမ်းခြင်းအားထုတ်ခြင်းဆိုပြီးတော့အသေးပေရဒါပေမဲ့ဖေကာပညာရဲ့အတုံးတုံးမှာအစ္စတိဟတ်ဆိုတာဟာအေကာမေရှာရီကိုအေကာမေရှာရီဆိုတာကနမာဇ်ဆိုတာစသဖြင့်ဘလို့ဖားမလဲဘလို့ထားမလဲဘယ်အချိန်မှာဖားမလဲအဲ့ဒီအေကာမေရှာရီကိုသူ့ရဲ့တတ်ဆိုင်ရာအရင်အမြင့်တွေကနေထုတ်ယူခြင်းအဲ့ဒါကိုအစ္စတိဟတ်လို့ခေါ်တယ်။မီဒူမဆိုအဲ့လိုထုတ်ယူမယ်။အဲကာမေရှာရီကိုသူရဲ့တပ်ဆိုင်ရာအတုံးအရင်အမြင့်တွေကနေထုတ်ယူနိုင်ထုတ်ယူမယ်ဆိုရင်အဲ့ဒီလိုထုတ်ယူတဲ့လူကိုမွရှ်တဟစ်ဆိုပြီးတော့ခေါ်တယ်။အဲမွရှ်တဟစ်ဆိုတာဘာလို့ခေါ်တာလဲ။မွရှ်တဟစ်ဆိုတာအဲကာမေရှာရီကိုသူရဲ့တပ်ဆိုင်ရာအရင်အမြင့်တွေကနေထုတ်ယူတဲ့လူ။အဲ့ဒီတိုင်းမွရှ်တဟစ်ကိုနောက်ထပ်အခေါ်အဝါတွေရှိသေးတယ်ဖကီဆိုတာလည်းမူရှဟစ်ကိုပဲခေါ်တာအဲ့ဒီတိုင်းမရဂျာအီတကလီအဲ့ဒါလည်းမူရှဟစ်ရဲ့အမည်နောက်တစ်ခုပဲဖြစ်တယ်အခုကျွန်တော်တို့အစ္စတိဟတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိပြီကောင်းပြီအချင်းတို့တူတူတယောက်အစ္စတိဟတ်လောက်တော့မယ်အလောရှိမဲ့ကျွန်တော်တို့ဘုံမှာတတ်မှတ်ထားတဲ့တာဝန်တွေကိုကျွန်တော်တို့ကသူ့ရဲ့တတ်ဆိုင်ရာ
အရင်အမြဲကျန်းကိုးတွေကနေထောက်ယူရမယ်ကျွန်တော်တို့အနေနဲ့ဘာတွေတက်မြောက်ထားဖို့လိုတယ်လဲကျွန်တော်တို့တက်မြောက်ထားမယ့်အရာတွေရှိတယ်အဲ့ဒီအရာတွေကပါလဲပထမဦးဆုံးပညာရကပါလဲအာရဘီနဲ့ပတ်သက်ပြီးကျွန်တော်တို့ကောင်းကောင်းမွန်မွန်အာရဘီကိုကျွန်တော်တို့တတ်ထားမယ်အာရဘီကိုအဲ့ဒီတည်းမှာဘာတွေပါလဲဆာဖ်လို့ခေါ်တဲ့ပညာရပါတယ်နာဝေဆိုပြီးတော့ပါတယ်အဲ့ဒီတည်းမာအာနီဘယန်စသဖြင့်အဲ့ဒီလိုမျိုးပညာရတွေရှိတယ်အာရဘီနဲ့ပတ်သက်ပြီးတော့အဘိဓါန်နဲ့တတ်ဆိုင်တဲ့ပညာရတွေအဲ့အာရဘီရဲ့အဘိဓမ္မာကိုအဘိဓမ္မာအာရဘီရဲ့ဒီစကားလုံးရဲ့အနအဓိပ္ပာယ်ကိုသူသိရမယ်။ဒါအာရဘီနဲ့ပတ်သက်ပြီးအဓိကအာရဘီဘာသာရပ်ကိုသိဖို့အတွက်လိုအပ်တယ်။နောက်တစ်ခုကသူဒီ logic တားမယ်။ဘာကြောင့် logic တားမလဲဆိုရင် logic ဒီရှိရှိသမျှပညာရပ်တွေအားလုံးရဲ့အခြေခံဖြစ်တယ်။ logic တားမှသူဟာဘယ်လိုလုပ်ပြီးတော့တတ်သိပြရမလဲ။ဘယ်လိုအထောက်အထားဒီမစအလာနဲ့ပတ်သက်ပြီးဘလို့အထောက်အထားပေတတ်သိပြရမလဲဆိုတော့သူတတ်မှာအဲ logic တဘောလဲလိုအပ်တယ်တဖန် oscillate effect ဆိုပြီးတော့ပညာရဲ့တစ်ခုရှိတယ်အဲ့ဒါလဲတတ်အောင် oscillate effect ဒီလဲ logic လိုမျိုးပဲဒါပေမဲ့သူဟာ fake ပညာရဲ့အတွက် logic ဖြစ်တယ်အဲ့ဒီ oscillate effect ကကျွန်တော်တို့ဘာတင်ပေးမလဲဆိုရင်ဘလို့အထောက်အထားတွေနဲ့အဲကာမေရှာတွေကိုသူရဲ့တတ်ဆိုင်ရာအရင်းအမြစ်တွေကနေထုတ်ပြရမှာဒါကိုကျွန်တော်တို့ကိုသင်ပေးတယ်ပြီးတော့သူ့မှာအချို့ theory တွေရှိတယ်အဲ့ဒီ theory တွေကိုဘယ်နေရာမှာဘယ်လိုအနေအထားမှာဘယ်လိုအသုံးချပြီးတော့အဲကောင်ကိုထောက်ယူရမလဲဆိုပြီးတော့ကျွန်တော်တို့ကိုသင်ပေးတယ်အဲ oscillate effect လဲသူတက်ကိုတာရမယ်အဲ့ဒီနောက် rijal ဆိုတာ hadith စင်ပြန်တဲ့လူတွေနဲ့ပတ်သက်ပြီးတော့သူတို့ရဲ့တမိုင်းသူတို့ရဲ့ကိုရေးရာဇဝင်ကိုလိုက်တဲ့ပညာရဖြစ်တယ်အဲ့ဒါကိုလည်းမွစ်တဟစ်တယောက်ကတတ်ထားမယ်အစ္စရာပြုလုပ်ခြင်းတဲ့လူသူဦးတယောက်ဟာတတ်ထားမှာဖြစ်တယ်ပြီးတော့ဒေရာယာဆိုပြီးတော့ရှိတယ်ဒေရာယာဆိုတာဘာလဲစစ်မှန်တဲ့ဟာဒီစ်နဲ့မစစ်မှန်တဲ့ဟာဒီစ်အဲ့ဒီတိုင်းဒီဟာဒီစ်ရဲ့ဆိုလိုရင်းစစ်မှန်တယ်လားဘာကိုဆိုလိုတယ်လဲအဲ့ဒီပညာရပ်ကိုသင်ပေးတယ်အဲ့ဒီအနေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့တတ်ထားမယ်အဲ့ဒီပညာကိုလည်းတက်မြောက်ထားမယ်ခေတ်မီသူမဆိုးအစ္စတီဟာဒ်လုပ်ခြင်းနဲ့မွစ်တဟစ်ဖြစ်ခြင်းနဲ့အဲ့တော့တဖစီလာတူတားမယ်တဖစီဖတ်ထားမယ်ပြီးတော့တဖစီလာလုံးနိုင်ရမယ်တဖစီပညာရပ်ကိုလည်းတူတားမယ်ပြီးတော့ ulumul Quran ပညာရပ်ကိုလည်းတူတားမယ်တဖစီနဲ့ ulumul Quran နဲ့ဘာကွာလဲဘာကွာလဲဆိုတော့တဖစီက Quran ကိုအလင်းဖွင့်ဆိုတာဒါပေမဲ့ ulumul Quran က Quran နဲ့တတ်ဆိုင်တဲ့ပညာရပ်တွေ ulumul Quran မှာဒီအာယတ်အာအမ်လာကတ်လာအားလုံးအတွက်လားဒါမှအများအတွက်လားဒါအခြေအနေတစ်ခုအတွက်ပဲလားဒါမှအခြားအခြေအနေအတွက်ကောပဲလားအမဒီအာယက်ကနာစစ်လို့ခေါ်တဲ့အမိတ်ပယ်ဖြတ်ပြီးတဲ့အာယက်လားဒါမှမန်ဆုခ်လို့ခေါ်တဲ့အမိတ်ကိုအမိတ်ပယ်ဖြတ်ခြင်းခံရတဲ့အာယက်စသဖြင့်အဲ့ဒီလိုမျိုးအကြောင်းအရာတွေအများအများကိုကျွန်တော်တို့ကိုသင်ပေးတယ်အဲ့ဒီပညာရဲ့လည်းသူတားမှဖြစ်တယ်ပြီးတော့သူဒီကုရ်အာန်ကြားရောက်ခင်ကအာရဗ်ဒေ3လုံးနဲ့စကားလုံးနေနဲ့ပတ်သက်ပြီးအဲ့ဒီအချိန်မှာ3လုံးနဲ့စကားလုံးနေဘန်းစကားအစားတစ်ဖြစ်အဲ့လိုအ3လုံးနေနဲ့လည်းသူဒီယင်းဒီတာယင်းနူးတဲ့လူဖြစ်ရမယ်အဲ့ဒီအ3လုံးတွေကိုလည်းယင်းဒီတက်မြောက်တဲ့လူဖြစ်ရမယ်အဲ့တော့အကေအင်ဆာန်လူသားဒီအဲ့ဒီအရာတွေအားလုံးကိုတင်ယူမယ်တင်ယူပြီးတော့မှသူဒီဘာလို့မလဲအစ်တီဟာဒ်လုံးမယ်အလ္လာဟ်ရှင်မြတ်ရဲ့သမထားတဲ့အကောင်ကိုသူဒီသူရဲ့တက်ဆိုင်ရာအရင်အမြစ်ကနေထုတ်ယူမယ်အဲ့လိုပညာရက်တွေအားလုံးကိုတင်ယူပြီးထုတ်ယူလို့ကမှအလ္လာဟ်ရှင်မင်းမလောက်ပါစေနဲ့အကယ်တနည်းအားမှာမားခဲ့ပြီးရှိတော့အကယ်မားခဲ့မယ်ဆိုရင်သူဒီအလ္လာဟ်ရှင်မင်းသမမာဇူမာဇူဆိုတာဘာအပြစ်မှသူမရှိဘူးအလ္လာဟ်ရှင်မင်းသူ့ကိုခွင်းလွှဲလိမ့်မယ်ဘာကြောင့်လဲသူရဲ့အခြေအနေနဲ့သူဟာတင်တဲ့အရာတွေကိုတင်တယ်စ조사ပြီးတော့ဘယ်လိုမှဆိုနောက်ဆုံး조사ပြီးတော့သူဒီအကာမေရှာဒီကိုသူရဲ့သက်ဆိုင်ရာအရင်းမိကနေသူထုတ်လိုက်တယ်ဒါပေမဲ့မားသွားတယ်အဲ့လိုပညာတွေအားလုံးတင်အဲ့လိုပညာတွေအားလုံးတင်ပြီးအခေသူကထုတ်ယူတဲ့အချိန်မားသွားတဲ့ဆိုရင်ပြဿနာမရှိဘူးအလောက်ရှိမဲ့သူ့ကိုခွင်လွှတ်မှာဖြစ်တယ်
اللهم إني أسألك من مسائلك بأحبها إلي، وكل مسائلك إليك حبيبا. اللهم إني أسألك بمسائلك كلها. ارا جيشو ابي ده بريئه اپون ميدو مسو ဖတ်ဝါပေးနိုင်တဲ့အရေးချင်းမရှိဘဲနဲ့ဖတ်ဝါပေးမယ်ဆိုရင်အဲ့ဒါဟာရာမ်ဖြစ်တယ်ဖတ်ဝါပေးလို့မရဘူးမြေလို့မဆိုဖတ်ဝါပေးနိုင်တဲ့အရေးချင်းမရှိလို့သူဒီဖတ်ဝါပေးခြင်းနေသူအတွက်ဟာရာမ်ဖြစ်တယ်အဲ့ဒီတိုင်းဒီအစ်တီဟာဆိုတာဟာအမျိုးသားတအူးတဲ့အမျိုးသားတွေအတွက်ပဲမဟုတ်ဘူးအမျိုးသမီးတွေလည်းအစ်တီဟာလုပ်လို့ရတယ်ဒါသူရဲ့မဆလာတွေတင်ပြနေတာဖြစ်တယ်အမျိုးသမီးတွေလည်းအစ်ရှားလို့ရတယ်ဒါပေမဲ့ဘာကွာလဲဆိုရင်အမျိုးသမီးတွေအစ်ရှားလို့ရင်အဲ့ဒီအမျိုးသမီးဥစ္စာပဲဖူလုံးတယ်သူအနောက်ကနေဘယ်သူမှတက်ကလေးလုံးလို့မရဘူးဒါပေမဲ့အမျိုးသားကြတော့သူအစ်ရှားလို့ထားမယ်ဆိုရင်သူအနောက်လိုက်ပြီးတော့တခြားလူတွေလည်းတက်ကလေးလုံးပြီးတော့သူအနောက်လိုက်ပြီးတော့ကျင့်ကြံလို့ရတယ်နောက်တစ်ခုကအစ်တဟတ်ဆိုတဲ့အလုပ်ဒီဝါဂျီဘေကဖာယီဖြစ်တယ်ဝါဂျဘေကဖိုင်ဆိုတာဘာလို့ဆိုလို့လဲဆိုရင်လုံလောက်တဲ့အတိုင်းအတာတစ်ခုအဲ့ဒီအနောက်ကိုလိုက်နေပြီဆိုရင်ကျန်တဲ့လူတွေအပေါ်မှာဝါဂျဲမဖြစ်တော့ဥပမာပေးပြီးသင်ပြရမယ်ဆိုဥပမာမြို့တစ်မြို့မှာဆရာဝန်မရှိဘူးမြို့တစ်မြို့ဖြစ်လာပြီးလူအစုအဝေးတစ်ခုဖြစ်လာပြီးပတ်ဝန်းကျင်တစ်ခုဖြစ်လာပြီဆိုရင်ဆရာဝန်တစ်ဦးလည်းလိုအပ်တယ်ဘာဖြစ်လဲအကဲဆရာဝန်မရှိဘူးဆိုရင်ကုသပေးမယ်လို့မရှိဘူးအသက်တွေအလားတက်အလာတဆုံရှုံရလိမ့်မယ်အဲ့တော့မြို့တစ်မြို့ပတ်ဝန်းကျင်တစ်ခုအတွက်ဆရာဝန်လည်းလိုအပ်တယ်အကယ်၍အဲ့ဒီမြို့မှာဆရာဝန်လုံးဝမရှိဘူးဆိုရင်အဲ့ဒီတဲကနေလိုအပ်တဲ့အတိုင်းအတာလောက်ဆရာစေပညာရောက်ကိုသွားပြီးတော့တင်ယူရမှာဖြစ်တယ်အကယ်၍လိုအပ်တဲ့အတိုင်းအတာများသွားပြီးတော့ဥမာရက်ကွက်တစ်ခုကနေတယောက်သွားပြီးတော့တင်ယူရဆိုရင်တခြားလူပေါ်မှာအဲ့ဒီဝါဂျစ်ကသူတို့ဇီကနေဖယ်ချင်းခံလိုက်ရတော့မယ်သူတို့ပုံမှာဝါကျက်မထိုက်တော့ဘူးစေပညာတင်ယူဘာလို့လဲလိုအပ်တဲ့လောက်သွားပြီးတော့တင်ယူနေပြီအဲ့လိုဝါကျက်မျိုးဝါကျက်ပေးကဖာဤဆိုတာလိုအပ်တဲ့အတိုင်းအတာလောက်သွားပြီးတော့အဲ့ဒီအလုပ်ကိုလုပ်ပေးနေဆိုရင်တခြားလူတွေအပေါ်မှာဝါကျက်မဟုတ်တော့နောက်ထပ်ပုံမှာတစ်ခုပေးရမယ်ဆိုရင်လူတယောက်ပေးဆုံးသွားပြီဆိုရင်သူရဲ့ကဖန်ဒဖန်စသည့်အလုပ်တွေကိုလုပ်ပေးရမှာဝါကျက်ဖြစ်တယ်အကယ်ဘယ်သူမှမလုပ်ပေးသေးဘူးဆိုရင်အားလုံးပေါ်မှာဝါဂျစ်ဖြစ်နေတယ်မူဆလမန်နေအားလုံးပေါ်မှာမူဆလမန်နေအားလုံးပေါ်မှာဝါဂျစ်ဖြစ်နေအကယ်ဒီအဲ့ဒီအလုပ်ကိုလိုအပ်တဲ့အတိုင်းအတာလာဥမာလူ9ယောက်တောင်မှ10ယောက်လောက်လာပြီးတော့ဒီလူဒီခန္ဓာကိုယ်လာပြီးတော့ဒါကရေဒီမရက်ကိုလာပြီးတော့ရေချိုးပေးတယ်ပြီးရင်ကဖန်လောက်တဲ့ပြီးရင်ဒဖန်လောက်ပေးတဲ့ဆိုရင်အဲ့လိုလာပြီးတော့သူလိုအပ်တဲ့အတိုင်းအတာလာပြီးထမ်းဆောင်တာနဲ့တပြိုင်တည်းဘာလို့ဘာဖြစ်လဲတခြားလူတွေပေါ်မှာဝါကျက်မထိုက်တော့အဲ့ဒီအလုပ်啊အဲ့တော့ကိုဝါကျက်ပဲကဖာကြီးလို့ခေါ်တယ်အစ်တဟာဒီလဲဝါကျက်ပဲကဖာကြီးအလုပ်တစ်ခုဖြစ်တယ်လိုအပ်တဲ့အတိုင်းအတာလောက်လိုအပ်တဲ့အတိုင်းအတာလောက်မှာရှိတဲ့လူတွေအဲ့ဒီအလုပ်ကိုကျင်းဆောင်နေပြီဆိုရင်တခြားလူတွေပေါ်မှာအဲ့ဒီအလုပ်ဒီဝါကျက်မဖြစ်တော့ဘူးအစ်တဟာဆိုတာအဲကာမေရှာလီကိုသူ့ရဲ့တတ်ဆိုင်ရာအရင်အမိကနေထုတ်ယူခြင်းလို့ကျွန်တော်ပြောခဲ့တယ်အဲ့တော့သူရဲ့တဆိုင်ရာအရင်အမြင့်ဆိုတာဘာကိုပြောတာလဲအရင်အမြင့်ဆိုတာဘာကိုပြောတာလဲကျန်ကိုဆိုတာဘာကိုပြောတာလဲကျန်ကိုအမှအရင်အမြင့်၄ခုရှိတယ်ကျွန်တော်တို့စီမှာတခုဒီကုရ်အာန်အလ္လာဟ်ရှိမြဲကျန်ကန်ကုရ်အာန်ကျမ်းများဖြစ်တယ်ကျွန်တော်တို့ဒီအဲကာမေရှာဒီကိုကုရ်အာန်ကနေထောက်ယူတယ်နောက်တခုဒီဆွန်နတ်سنت ذات دی ما برور ہے سنت لے تمام دو میں چین ہے ائے مائی طاہرین علیہ السلام یہ سنت اے دی سنت ما بے تو میو تھا شی دے تکو دی معصوم یہ ہو جا مو مے سو مو اے را دی لے جنہ دے ایں امیت دے دے کا تکو پھت دے انشاءاللہ نو تھا سیزن تکو ما بیان بھی دو سوں دے جا مے جی چھو ا پی دے پرے اپاں کوئی جا ما چھین سہی چاندا چھین مے پی سو نو مو با دے والسلام علیکم ورحمۃ اللہ وبرکاتہ الله يا الله يا قابل التوبات يا سلام
sana.